ကဲတော့ဒီညတော့ကျွန်တော်ရဲ့ဘဝမှာလျှို့ဝှက်ပြီးအသုံးပြုခဲ့တဲ့အလွန်ထူးဆန်းပြီးအလွန်အကျိုးရှိတဲ့လျှို့ဝှက်ရည်ရည်လေးအကြောင်းဒီနေ့ညရည်ရည်လက်ဆောင်လေးပြောပြမှာဖြစ်ပါတယ်နော်အလွန်အစွမ်းထက်တဲ့ရည်ရည်စီးပွားတဲ့ရည်ရည်အကြောင်းပြောပြမယ်နော်ဈေးရောက်တဲ့လူဆိုရင်လည်းသူများနဲ့သာသွားမယ်လူတိုင်းဟာစီးပွားထောင်တက်ခြင်းကြရတယ်စီးပွားထောင်တက်ခြင်းကြရပေါ့နော်ထောင်တက်ခြင်းကြရနောက်တစ်ခုကမြန်မာစကားမှာပြောတာပြောလိပြောတာတခုရှိတယ်နဂါမန်းသိအောင်အမောက်ထောင်ပြရမယ်နော်နဂါမန်းသိအောင်အမောက်ထောင်ပြရမယ်အဲ့တော့ကျွန်တော်တို့ဆွေမျိုးပဲဖြစ်ဖြစ်မိဆွေပဲဖြစ်ဖြစ်အဲ့ဒီကလေးထဲမှာစနေသားသမီးတရားရောက်ရှိလာပြီဆိုရင်စနေသားသမီးတရားရှိလာပြီဆိုရင်အခုစီရင်လေးကလုပ်လို့ရတယ်အဲ့တော့အဓိကတော့ကိုစည်းဘွားတက်ချင်ရင်ကိုထင်ပေါ်ကြော်ကြားချင်ရင်ကိုထွန်းထွန်းပေါက်ပေါက်ဖြစ်ခြင်းစီးပွားထောင်တက်ခြင်းကိုပန်းဝင်းရင်ကိုဆွေမျိုးကိုထဲရကလေးအငယ်တယောက်စနေသားသမီးတယောက်ကိုအုတ်ထုတ်လက်ဆောင်ဝယ်ပေးရပါတယ်အုတ်ထုတ်လက်ဆောင်ဝယ်ပေးရတယ်ပေါ့နော်အုတ်ထုတ်လက်ဆောင်ဝယ်ပေးရတယ်အဲ့တော့အဲ့ဒီအုတ်ထုတ်ဆောင်ရတဲ့ကလေးကလည်းအလွန်ကျမ်းမာချမ်းသာစေအုတ်ထုတ်လက်ဆောင်ဝယ်ပေးတဲ့လူကြီးကလည်းစနေသားသမီးကိုအုတ်ထုတ်လှူပေးလိုက်တဲ့အကြောင်းကြောင့်စနေသားမီးကိုအုတ်ထုတ်လှူပေးလိုက်တဲ့အကြောင်းကြောင့်သူကအမောက်ထောင်သွားတယ်သူပေါ့နော်ခေါင်းမှာအုတ်ထုတ်လှူပေးအမောက်ထောင်သွားတယ်အဲ့လိုထောင်သွားတဲ့ခါနဲ့သူစီးပွားရေးနဲ့ထောင်တက်သွားတယ်အခက်ခဲကြီးအားလုံးလွတ်သွားတယ်အလွန်ထူးခြားရှိတယ်အဲ့တော့ကို့မှာကျွန်တော်တခါဘယ်နေတွက်နေရေပေါ့နော်ဘယ်သိရောက်ဘေးကဘာညာပြောနေကြတဲ့ကျွန်တော်စီးပွားအရင်တက်ချင်တာပဲစီးပွားထောင်တက်သွားတယ်ဆိုတော့ဒီနေ့မျိုးဖြစ်ကိမရှိဘူးလားမင်းနမိတ်ကောင်းသွားပြီခမရအနီနာမှာစနေကလေးတယောက်ရှာလိုက်ပါပေါ့ကိုမျိုးတည်းမှမရှိဘူးဆိုတော့အဲကိုမျိုးတည်းမရှိဘူးဆိုတော့ကိုအတိမိတ်ဆွေပေါ့တငယ်ချင်းအရင်ချာတဲ့ကလေးရှာပေါ့နော်အုတ်ထုတ်ကလေးဝယ်ပြလိုက်တယ်အဲ့ဒါအုတ်ထုတ်ကလေးနီးစားတဲ့ကလေးကိုတယောက်ဝယ်ပြီးဒါပေမဲ့စနေကလေးကိုရှာပြီးမိန်းကလေးဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်အသက်10နှစ်မကျော်သေးတဲ့ကလေးအသက်10နှစ်မကျော်သေးတဲ့ကလေးပေါ့နော်မွေးခင်းစဆင်လာအတွက်မှာပြင်အလင်းအမြန်စွမ်းနေအားကြောင့်မလို့ကျွန်တော်တို့ဒီတစ်ခါတလေမှာဟိုကလင်းနာမည်ပေးပြီးပါပြီးရလို့စနေကိုဇာတာရန်ကောင်းတယ်ဆိုရင်အုတ်ထုတ်ကလေးတစ်လုံးနဲ့ဆောင်ပေးလိုက်တယ်ရတဲ့ကလေးကလည်းရတဲ့ကလေးကလည်းအလွန်ကြိုးထူးတယ်ဟာပြီးနေရတဲ့သူကလည်းစီးပွားထောင်တက်တယ်အဲ့တော့မလွယ်ဘူးလားဆိုတော့လွယ်တယ်အဖမင်းသိန်းကမှားသွားတယ်ဂမ်ဘီယာမှာဘိုင်းရမများစေနဲ့လွယ်လွယ်ကူကူအားထုတ်ပြီးတော့မော်လကူလုတ်ပြီးတော့အကျိုးထူးပါစေတဲ့အဲဒါကြောင့်မလို့ကဲဗျာသားသမီးတွေကစနေအကြီးဆိုလဲရပါတယ်ဗျာဆွေမျိုးတွေကစနေဆိုလဲရတယ်ဗျာမိတ်ဆွေတွေကစနေဆိုလဲရတယ်ဗျာသားစနေသားလေးစနေဆိုလဲရတယ်သမီးလေးစနေဆိုလဲရတယ်သို့သောနံပါတ်1ကဆင်လမကြော်ခင်မွေးခင်းစကလေးကိုပေးရင်လှင်းလှင်းမြန်မြန်အကျိုးထူးတယ်ဆယ်နှစ်အတွင်းကကလေးကိုအသက်ဆယ်နှစ်မပြည့်သေးတဲ့ကလေးတီပေးလို့ရတယ်အသက်ဆယ်နှစ်မပြည့်သေးတဲ့ကလေးကိုပေးရင်လည်းလှင်းလှင်းမြန်မြန်အကျိုးထူးတယ်ဒါမှဆင်လာအတွင်းပြီးတဲ့ကလေးကတော့အလွန်သိတာချက်ချင်းလက်တွေပွဲတွေလျှို့ဝှက်ပြီးသုံးခဲ့တာဘာလို့မှလည်းပြောမပြအောင်ဘယ်ရန်ရလဲဆိုတော့ကျွန်တော်ဟိုးလွန်ခဲ့တဲ့2001 2002ခုနှစ်လောက်ကပရိစိတ်နေနေကြီးခဲ့တဲ့ဖွေတယောက်ကပရိဖျားမှာပရိစိတ်နေတွေ့ရင်လည်းလူလေးတဲ့လောကမှာတဲ့ငကားမှန်းသိအောင်အမောက်ကလေးထောင်ပေးရတယ်အဲ့ဒါဘာလို့မှလည်းပါအော်ငကားမှန်းဆိုတော့စနေဆိုတာငကားပဲကွာအမောက်ထောင်လို့ဆိုတော့အုတ်ထုတ်ဝယ်ပြလိုက်တာမင်းစနေသားသမီးတယောက်ကိုနော်စနေသားသမီးတယောက်ကိုအုတ်ထုတ်တစ်လုံးဝယ်ပြလိုက်တယ်အဲ့ဒါကျွန်တော်အဲ့လိုနဲ့ပြန်လာရင်ဒီမှာကျွန်တော်စီကိုကလေးနံပါတ်ပေးလေးလာအပ်တယ်စနေသားလေးအဲ့ဒါကြောင့်သူ့ကိုအုတ်ထုတ်ကလေးတစ်လုံးဝယ်ပြလိုက်တယ်မွေးကင်းစားကလေးစောင်းတဲ့အုတ်ထုတ်ကလေးအဲ့အုတ်ထုတ်ဝယ်ပြတဲ့အချိန်မှာကျွန်တော်ပြည်မျိုးရှူတကားဘက်မှာပြီးတင်ခေါ်ရဆိုတာအဲ့နော်ရှိရကဘမှာဗီရင်ဟောရဲဆိုတာတကယ်ကြောင်ကြပါအဲ့တည်းမှာရှိတဲ့နေရာကိုအဲ့ဥထုဝယ်ပြီးပြီးတော့ခုနှစ်ရက်တည်းမှာအုံအုံကြွကြကိုဖြစ်တာလူဝိတားစီကားတာပေါ့နော်အဲ့ကလေးလေးလည်းကျွန်တော်ကငါ့ကိုအကျိုးပြုတဲ့ခရီးပဲဆိုပြီးတော့နှစ်စင်နဲ့အမြ10နှစ်ပြည့်တဲ့တိုင်အောင်ဥထုခရီးလက်ဆောင်ပေးဖြစ်တယ်ခရီးလေးရတယ်အလွန်ချက်ချာတယ်အလွန်လှမြန်တယ်ပေါ့နော်အဲ့တော့မြို့သူပင်ဆိုစီဗျာကျွန်တော်လျှို့ဝှက်ချက်ဒါမှတကယ်စွမ်းနဲ့အဖို့တန်လုံးနဲ့တကယ်လျှို့ဝှက်ရည်ရအောင်ကျွန်တော်ညလက်ဆောင်ပေးတာနော်ကိုနီနာမှာကိုမိတ်ဆွေတွေထဲမှာကိုရဲ့
နော်တကယ်ချင်းနေထဲမှာစနေသားသမီးရှိတယ်ဆိုရင်တစိမ့်ဖြစ်ဖြစ်ဆွေမျိုးဖြစ်ဖြစ်ရှိရဆိုရင်မသိရသူပဲဖြစ်ဖြစ်စနေဆိုတာသိကြတယ်ဆိုရင်ဥထုကလေးတလုံးဝယ်ပေးကြည့်လိုက်ပါမိတ်ဆွေတို့ရဲ့စီးပွားရေးလုပ်ငန်းတွေဟာငကားမှန်းသိအောင်အမောက်ထောင်ပြီးတော့ဟိုးဟိုးကြော်ထောင်းတက်လာတဲ့အခွင့်အလမ်းတွေပေါ်လာပါလိမ့်မယ်ဆိုတဲ့အကြောင်းဒီနေ့ညရေရလက်ဆောင်စကားဖြစ်ပါလိုက်ရပါတယ်နော်ကဲမိတ်ဆွေများလည်းကျင့်တတ်နိုင်နေမယ်လို့မျှော်လင့်ပါတယ်တကယ်ကိုလည်းပဲဒီရည်ရောင်ဆောင်ရွက်ပြီးတော့အကျိုးထူးရှိကြပါစေလို့လည်းပဲဆန္ဒပြုပါတယ်လို့နော်တကယ်အကျိုးထူးဖြစ်ပါစေအကျိုးထူးရှိပါစေလို့လည်းဆန္ဒပြုတယ်ဆန္ဒပြုတယ်နောက်ပြီးတော့တကယ်လည်းအောင်မြင်တဲ့နော်တကယ်လည်းအောင်မြင်တဲ့ရည်ရောင်ဖြစ်ပါစေလို့သစ္စာပြုပါတယ်အဲ့တော့အာကလေးမြန်အုတ်ထုတ်ရေးပေးလိုက်ဘာဖြစ်သွားမလဲအုတ်ထုတ်ပြီးရတဲ့ကလေးရမြန်တစ်ခုခိုက်သွားမလားလုံးဝမခိုက်ကြအောင်ကျွန်တော်နှစ်ရှည်လာမြာเนาะစီရင်ပြီးတော့ဆောင်ရွက်ပြီးတော့ဖြစ်တော့တာပါဒါကြောင့်မလို့ယုံယုံကြည်ကြည်စေတနာတရားကောင်းကောင်းနဲ့အုတ်ထုတ်ကောင်းကောင်းလေးလက်ဆောင်ပေးပြီးတော့စီငကားမှန်သိအောင်အမောက်ထောင်ရင်စီးပွားထောင်တက်ကြပါစေလို့ဆုတောင်းမြတ်တာပို့သားရင်းနဲ့ဒီနေ့ညရေရလက်ဆောင်လိုက်အစီအစဉ်လေးကိုဒီမှာဤကုန်းကံပါအဆုံးသတ်ပါလေเนาะ